မင်္ဂလာပါအခုဒီဗီဒီယိုလေးမှာတော့ Toyota Vios တချို့နိုင်ငံမှာတော့ Yaris ဆိုပြီးလာပါတယ်2013ဆိုပေမဲ့13ကနေ18ထိထွက်တဲ့ third generation မှာအဲ့ဒီမှာ fog light လေးမပါဘူးအဲ့တော့မပါတဲ့ fog light လေးနေရာမှာဒီ fog light နေရာ fog light ထည့်ဖို့အတွက်ကိုကျွန်တော်ပြပေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံးကတော့ကျွန်တော်ပစ္စည်းမှာပါတယ်ကျွန်တော်မှာတာတော့ Shopee ကနေကျွန်တော်မှာပါတယ်အဲ့တော့ one set မှာလိုက်ပါတယ်တကယ်တော့ဒီຢာလေးကိုကျွန်တော်တို့ကဖြတ်လိုက်ပြီးတဲ့ခါကျတော့ဒီမှာပြန်ထည့်ရင်လည်းရပါတယ်ဒါပေမဲ့ကျွန်တော်ကဖြတ်တဲ့ခါကျမသိမတက်ဖြစ်မှာဆိုလို့ဆိုပြီးတော့သူရဲ့ဒါလေးပဲပေါ့တခါတည်းမှားလိုက်တယ်အဲ့တော့ဒါဘယ်နဲ့ညာနဲ့နှစ်ခုပါမယ်မီးလုံးနှလုံးပါမယ်မီးလုံးအထိုင်နဲ့ပေါ့နော်နှလုံးပါမယ်ပြီးတော့ဒီမှာ wiring set ပါတယ်မီးလုံးနှလုံးသူကတော့ H16 ပေးထားတယ်ကြတော့ H16 ကတိတ်မလင်း H11 ပူကောင်းတယ်ပေါ့နော်ဒီမှာ switch တစ်ခုပါတယ် relay တစ်ခုပါတယ်ဘာပစ္စည်းလေးလုံးမလဲဘာပစ္စည်းတွေ prepare လုပ်ထားမလဲဆိုတော့အရင်ကြည့်အောင်ကားကိုကျွန်တော်တို့နည်းနည်းလေးမှားပြီးတော့အောက်ကနေဝင်မယ်ဆိုတော့အောက်ကနေကျွန်တော်ဝင်လို့ရှိရင်ခင်းဖို့အခင်းတစ်ခုလုံးမယ်ကားကိုမှားဖို့ jack လုံးမယ်တကယ်လို့ဘိန်းကိုဖြုတ်မယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေတယ်ဘိန်းဖြုတ်ဖို့အတွက်ပစ္စည်းလုံးမယ်အဲ့လိုဘိန်းမဖြုတ်ဆိုရင် steering ကိုတစ်ဖက်လှည့်ထားလို့ရတယ်အဲ့တော့ကားကိုကျွန်တော်မှားထားမယ်ဆိုတော့ကားနောက်ကိုလိမ့်မသွားအောင်လို့ဂျန်တုံးခုဖို့အတွက်နောက်ဘိန်းနောက်မှာခုဖို့ဂျန်တုံးလုံးမယ်အုတ်နီကဲဖြစ်ဖြစ်သားတုံးဖြစ်ပေါ့နော်ပြီးတော့ကျွန်တော်ဘွက်အုပ်လှည့်အနေနဲ့က plus screwdriver မှာတော့6လက်မှတော့ဒီလောက်ရှည်ဆိုရတယ်ကျွန်တော်ရဲ့ plus screwdriver အဲ့လောက်ရှည်ကမကောင်းတဲ့အတွက်ကြောင့်မလို့အတူတစ်ချောင်းရှည်တစ်ချောင်းနှစ်ချောင်းသုံးမယ်နံပါတ်10 green ကွာဒါမှမဟုတ် spanner သုံးမယ်ကားကောင်းကန်းထဲမှာဘာမှနောက်က space ကိုဖုံးထားတဲ့အဖုံးက clip လေးတွေကိုကျွန်တော်တို့ဖွင့်ဖို့အတွက် minus screwdriver နောက်ပြီးတော့ i clip လေးရဲ့ဂျားတွေကနေ clutch ထုတ်ဖို့အတွက်အဖျားချွန်တဲ့ blade လေးလိုမယ်ဝါယာတွေကိုကျွန်တော်ဆက်မယ်ဝါယာတွေဆက်ဖို့အတွက်ကဝါယာ stripper သုံးတယ်သုံးကတ်ကြီးသုံးတယ်သုံးပေါ့နော်ပြီးတော့အစာလေးထုတ်ပြီးအစာထုတ်ထားတဲ့ဝါယာနှစ်ခုကိုဆက်ဖို့အတွက် connector ဒါမှမဟုတ်တိတ်နဲ့ပတ်မယ်ဒါသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့သူ့ပြန်ပြီးတော့ clamp လုပ်မယ်ညက်ကလေးတစ်ခုကလုပ်မယ်ပေါ့နောက်လက်မပေးစေခြင်းဘူးဆိုလို့ရှိရင်လက်မနာခြင်းဘူးမပုံးပဲခြင်းဆိုလို့ရှိရင်တော့ကျွန်တော်လက်အိတ်လေးလုပ်မယ်နောက်ဘွက်ဦးလေးတွေကျွန်တော်တို့လုပ်မယ်ဘွက်ဦးလေးတွေကဒီမီးလုံးရဲ့နောက်ကနေပြီးတော့ပြန်ပြီးတော့ဆွဲဖို့အတွက်ဒါ8 gauge သုံးမဝက်ဦးပြီးတော့သူနဲ့သုံးဖို့အတွက်ဒီဝါရှာပြားလေးကိုလက်မဝက်လောက်အကြီးရှိတဲ့ဟာလေးကျွန်တော်အဲ့ဒါ6စုံလုပ်မယ်နောက်တစ်ခါကျွန်တော်ကတော့ဒီအသေးလေးကိုကျွန်တော်ထပ်သုံးတယ်အောက်ဆုံးဟာအတွက်ကိုအသေးလေးကိုကျွန်တော်တို့သူ့ရဲ့နှက်လေးနဲ့ပေါ့နော်နှက်လေးနဲ့သုံးမယ်နှက်လေးကိုဒီနှက်ကလေးအတွက်ကဝါရှာအသေးလေးလုပ်မယ်အဲ့ဒါကျွန်တော်နှစ်စုံလုပ်မယ်ဒီနှက်လေးနဲ့သုံးဖို့အတွက်ဒီ screw လေးပေါ့နော်အဲ့ဒါလက်မဝက်လောက်ဆိုရတယ်အဲ့ဒါလေးကနှစ်စုံလုပ်မယ်ဒါကျွန်တော်လုပ်မဲ့ပစ္စည်းလေးတွေပေါ့နောက်တစ်ခါဝါယာကျိုးလေးကိုကျွန်တော်ပြီးလို့ရှိရင်ပြန်ပြီးတော့ခြိထားဖို့အတွက်ဒီဝါယာဘိုင်နာကျိုးလေးပေါ့နော်ဒါမှမဟုတ်လို့ရှိရင်ဒီ plastic strap လေးလုပ်မယ်ပေါ့အဲ့တော့ပထမဆုံးကတော့ကျွန်တော်တို့ဒီ wiring system မှာဘယ်လိုထည့်မလဲဆိုတော့ကျွန်တော်ကြည့်ရမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီ wiring wire တွေကျွန်တော်ဖြီချလိုက်နော်ဖြီချလိုက်မယ်ပိုင်းပါတယ်နော်ပိုင်းဆိုတာကာမီဒီနဲ့ဆက်တဲ့ပိုင်းကာမီဒီနဲ့ဆက်တဲ့ခေါင်းဒီမှာခေါင်းရှိတယ်ဒီမှာအတန်လေးရှိဒီခလဲမှာအတန်လေးရှိဒီအတန်လေးနဲ့ဒီအချိုင်လေးနဲ့ဝင်အောင်ဆက်ရေလုံးအောင်လို့စီးလောက်ထားဒါမီဒီနှလုံးပေါ့နော်မီဒီနှလုံးနောက်ပြီးတော့ဒီမှာဒါ body up ဆက်ဖို့အတွက် female ဆိုတော့ body up တနေရာနဲ့ကျွန်တော်ဆက်မယ်ဒါဒီအပြင်ပိုင်းပေါ့နော်ကားရဲ့ပန်ပါရဲ့နောက်မှာကျွန်တော်တို့ထည့်ရမယ်ဟာဒါမီဒီပိုင်းပြီးလို့ရှိရင်နောက်တစ်ပိုင်းကကြတော့ဒါကားရဲ့ dashboard ထဲမှာထည့်ရမယ်အပိုင်းပေါ့ dashboard ထဲမှာထည့်ရမယ်အပိုင်းကြတော့နည်းနည်းလေးပစ္စည်းလေးနည်းနည်းရှုပ်တယ်ဆိုတော့ဒါ dashboard ထဲမှာထည့်ရမယ်အပိုင်းဒါ fuse ဒါကျွန်တော်တို့တော့ကနေပြီးတော့လာတဲ့ ACC ပေါ့ ACC တော့ကနေလာမယ် fuse ဆိုတော့မယ်ပြီးဒါ relay ကိုတော့မယ် relay ရှိမယ် relay မှာမှားစရာမရှိပါဘူးဒီမှာအချစ်လေးလုပ်ပေးထားဒီခေါင်းနဲ့တလုံးဝင်အောင်ထည့်ရမယ်ဒါ relay ထည့်ရမယ်နောက်တစ်ခုကဒီဟာလေးကခလုတ်လေးထည့်ရမယ်အဲ့တော့ဒီခလုတ်ကိုဒါတွေက driver ကန်းထဲမှာရှိမယ်ဒီ driver ကန်းထဲကနေပြီးတော့ဒီကျိုးလေးကိုကျွန်တော် engine ကန်းထဲကိုထုတ်မယ်ဒါနည်းနည်းပြဿနာရှိတယ်ဘယ်ပေါက်ကထုတ်မလဲ
ကျိုးကရှည်လားမရှိဘူးလားနော်အနီနဲ့ဝိုင်းထားတဲ့ driver ခန်းထဲကအပိုင်းအပြာနဲ့ဝိုင်းထားတဲ့ engine ခန်းအပြင်ကအပိုင်းဒီနှစ်ခုကြားတဲ့ဆက်တဲ့ကျိုးကအရှည်မလုံလောက်တဲ့အတွက်ကြားတဲ့ကျိုးကျွန်တော်ဖြတ်တယ်ဖြတ်ပြီးတော့နောက်ထပ် wire ကျိုးတစ်ချောင်းနဲ့ထပ်ပြီးရှည်အောင်ဆက်ပေးလိုက်တယ်ဒီမှာအနီလေးနဲ့ပြထားတယ်အဲ့ကျိုးကိုကျွန်တော်ဟိုဘက်ဒီဘက်ဖောက်ထုတ်မယ်အခုတော့အနီဘက်က driver ခန်းထဲကိုအရင်စပြီးတော့ထည့်မယ်ကျွန်တော်ခလုတ်တက်တာတော့ဒီကားမှာဒီနေရာလေးမှာခလုတ်တက်မှာဖြစ်ပါတယ်ဒီမှာသူကနေရာလေးလောက်ထားပေးပြီးသားရှိတယ်အဲ့နေရာကိုကျွန်တော်ခလုတ်တက်မယ်တက်ဖို့အတွက်ကျွန်တော်ဒီအကာကြီးကိုဖြုတ်ရမယ်ဒီအကာကိုဖြုတ်တဲ့အခါမှာပထမဆုံးအနေနဲ့သူ့အောက်မှာရှိတယ်ပြားလေးတစ်ခုအရင်ဖြုတ်အောင်ဘွက်ဦးလေးရှိတယ်တစ်လုံးနှလုံးသုံးလုံးဒီဘွက်ဦးသုံးလုံးကျွန်တော်အရင်ဖြုတ်အဲ့ဒါကျွန်တော်ဒီဘွက်ဦးသုံးလုံးကျွန်တော်ဖြုတ်တယ်ကားပေါ့ကျွန်တော်ဆွဲထုတ်မယ်ပြီးတော့ကျွန်တော်ဟုတ်ဆွဲထုတ်မယ်ဟုတ်လားထုတ်လိုက်တဲ့အခါမှာဒီမှာဒီနေရာမှာ wire လေးရှိတယ် wire ရှိတဲ့အတွက်ဒီ clip လေးကိုနှိပ်ပြီးတော့ connection ဖြုတ်အောင်ဒါလေးကိုဖြုတ်ပြီးတော့ဆိုရင်တော့ဖြုတ်သွားပြီအဲ့ဒါမှကျွန်တော်တို့ကဒါလေးကိုဖြုတ်ဖို့အတွက်ဒီမှာကြည့်လိုက် clip လေးရှိတယ် clip ကိုညစ်ထုတ်လိုက်ပွင့်သွားပြီပွင့်သွားပြီနော်အဲ့နေရာမှာကျွန်တော်ခလုတ်လေးထည့်အဲ့တော့ဒီခလုတ်နေရာမှာဒါလေးကျွန်တော်ထည့်မယ်နောက်ကလေးပြန်ဆွဲလိုက်ဆိုခလုတ်ရပြီဒါ ground out ဆက်ရမှာဟာဒါခလုတ်ကိုသွားမယ် relay ရှိမယ် fuse ရှိမယ်ဒါ ACC power ဆို ACC power ဆိုကျိုးကိုကျွန်တော်ဖြတ်ပလိုက်တယ်ကျွန်တော်ကျိုးဆက်ရမှာမဟုတ်လို့ဖြတ်ပလိုက်တယ်နောက်ပြီးဒါ fuse မှာဒီဘေးက lock လေးရှိအဲ့ lock လေးကိုဖိပြီးတော့တွန်းထုတ်လိုက်လို့ရှိရင်ပွင့်သွားမယ်ဒါ fuse လေးရှိတယ် original ပါတာလေးအပြာရောင်လေးပါ15 ampere ပါကျွန်တော်10 ampere ပြန်လဲထားလိုက်တယ်ဘာကြောင့်လဲဆိုတော့ပြစ်ချင်းပြက်လို့ရှိရင်ဒီမီးလုံးကြောင့်တစ်ခုဖြစ်လို့ပြက်မယ်ဆိုလို့ရှိရင်ဒီမှာပဲပြက်စီခြင်းဒီမှာပြက်တော့လဲရတာလွယ်တယ်ပေါ့နော်မဟုတ်လို့ရှိရင်သူ့ရဲ့နောက်က main source ဆိုပြက်သွားလို့ရှိရင်အဲ main source ကအဖုံးဖွင့်ရတာ engine ကန်လေးရဟာဆိုကိစ္စမရှိဘူး cabin ကန်ထဲမှာဆိုရင်ကျွန်တော်တို့ဒီ dashboard ရဲ့ဒီဘောပြန်ဖွင့်ရတယ်ဒီအယူပြန်ဖွင့်ဒါဖွင့်ဖို့တော့ကျွန်တော်ဒါကိုဖွင့်ရမယ်ဒါဖွင့်ပြီးတခါဒီကိုဖွင့်ရမယ်ဖွင့်ပြီးတော့အဲ့ထဲမှာ fuse တွေရှာအဲ့ဒါကြောင့်မို့အဲ့ဒီ fuse မပြည့်စုံခြင်းတဲ့အတွက်ကြောင့်ဒါလေးကိုကျွန်တော်အသေးလေးလဲလိုက်တယ်ပေါ့နော်ဒီလဲပြီးတော့ဒါကကြတော့ခေါင်းကန်းလေးကိုဒီဘက်ကနေခေါင်းကန်းလေးကိုသွားရမယ်ကျူအရှိမလောက်တဲ့အတွက်ကျွန်တော်ဖြတ်ပြီးတော့ဆက်ထားအဲ့တော့အင်ဂျင်ကန်းလေးကိုသွားမယ်ကျူကဆက်ထားပြီးတော့ပြီးတော့ ACC ကိုပဲယူမယ်ပေါ့နော် ACC ပဲယူမလဲဆိုတဲ့အခါကျတော့ power outlet ကနေယူမယ်ဒီ power outlet ကနေယူမယ်ဒီအပြင်ကနေယူရင်လည်းယူဖို့ပြီးတော့နောက်ကနေဖွင့်ယူပေါ့ကျွန်တော်ကနောက်ကနေဖွင့်ယူဒါလေးကိုဖွင့်ဖို့ဆိုရင်ကျွန်တော်ပထမဆုံးဘာလုပ်ရလဲဆိုတော့ဒီ key ကအထိုင်လေးကိုကျွန်တော်ဖြုတ်ထုတ်ရတာလေးအပေါ်မှာထုတ်လိုက်မယ်ထုတ်ပြီးဒီ key တန်းကိုဖြုတ်ရတယ်လှည့်ဖြုတ်လိုက်ပြီးဒါလေးကိုပေါ်မှာလိုက် position cable လေးရှိတယ်အဲ့ cable လေးကိုကျွန်တော်ဒီ clip လေးကိုညှစ်ပြီးတော့ဖြုတ်မယ်ဖြုတ်ပြီးဆိုရင်ဒါကိုဖြုတ်ထုတ်လို့ရပြီဒီဖြုတ်ထုတ်ပြီးသွားလို့ရှိရင်ဒါကိုကျွန်တော်ဖြုတ်မယ်ဒီမှာထောက်နေတဲ့အတွက်ဒါကိုကျွန်တော်နောက်ကိုဆုပ်မယ်ဆိုတော့တန်ထိုးပြီးတော့ brake လင်းမှာ gear တန်းကို shift လုပ်လို့ရgear တန်း shift လုပ်ပြီးတော့မှဘက်ကမှမယ်ဆွဲထုတ်မယ်သူ့ရဲ့နောက်မှာရှိတယ်ကျူးဆက်ထားတာလေးရှိအဲ့ဟာလေးကိုကျွန်တော် clip လေးကိုနှိပ်ပြီးတော့ဖြုတ်ထုတ်မယ်ဒါသူ့ကျိုးပေါ့သူ့မှာဖြူနဲ့အနက်နဲ့ချောင်းရှိတယ်အဖြူက ground ကျိုးအနက်က ACC ကျိုးကျွန်တော်အနက်ကိုဆွဲပြီးတော့ထုတ်လိုက်တယ်ကျိုးစားထုတ်လိုက်တယ်ကျွန်တော်အနက်ကနေပြီးတွေ့ထားတာပေါ့နော်ဒီ black color ဒီအနက်ကနေကျွန်တော်ယူထားပြီးတော့ကျွန်တော်ဟုတ်ကဲ့နောက်ကနေကျွန်တော်ဒီ
ဒီနောက်ပိုင်းထုတ်လိုက်မယ်ဒါလေးနဲ့ကျွန်တော်ဆက်မယ်အဲ့တော့ဒီ secret lighter ကိုလာတဲ့ကျိုးကိုအနက်လေးကိုကျွန်တော်ဒီတိုင်းထုတ်တယ်ဒီမှာပြန်ပြီးတော့ ACC ကိုကျွန်တော်ဆက်တယ်နောက်တစ်ဆင့်ကကျတော့ ground wire ကိုဆက်မယ်နော် ground wire ကိုဘယ် metal part ဆိုဆက်လို့ရတတ်လို့ဆိုတော့ဒီမှာကျွန်တော်အောက်ကနေကြည့်လိုက်လို့ရှိရင်ဒီ box ကြီးမှာဒါလေးရှိဒီမှာကျွန်တော်တက်လိုက်မယ်ဆိုအဆင်ပြေတယ်တခါတည်းကျွန်တော်ဒီ relay မှာလည်း relay ရတဲ့နေရာမှာချိတ်ထားမယ်ဆိုတော့ခါကျအဲ့မှာပဲတခါတည်းတက်လိုက်ဘုံတနေရာထဲမှာရှိမယ်နောက်တစ်ခုတော့ fuse ပေါ့နော်ဒီ fuse လေးရတစ်ခုဖြစ်ကျွန်တော်လဲရမယ်ဆိုတော့ဒီနားမှာပဲအကုန်လုံးစီးတယ်မယ်ဆိုလို့ရှိရင်ကျွန်တော်အကုန်လုံးဖြုတ်ပြီးတော့လဲရတာလွယ်တဲ့အတွက်ကြောင့်ကျွန်တော်ဒါတွေကုန်ဒီမှာပဲတက်ဖြုတ်မယ် crown wire တက်မယ်လေးပါတခါတည်းတက်မယ်အဲ့တော့ crown အားတာပြီးသွားပြီ ACC ပြီးသွားပြီဒါနောက်ကိုသွားတဲ့ extension ဒါ fuse အဲ့တော့ကျွန်တော်ဒီပစ္စည်းလေးတွေအကုန်လုံးကိုသက်ရက်လေးဖြစ်အောင်ဒီနေရာမှာနေရာပြန်ချမယ်ဒါ fuse လေးဒီမှာတွဲထားလိုက်မယ်အဲ့တော့မှကျွန်တော်တို့တစ်ခုဖြစ်လို့ fuse လဲရမယ်ဆိုလွယ်အောင်လို့ဒါလေးကိုပြန်ပြီးတော့ organize လုပ်ပြီးတော့ဒီနောက်မှာကျွန်တော်ခြိထားမယ်ပြီးတော့မှကျွန်တော်ပြန်ခြိလိုက်မယ်နော်ပထမဆုံးလုံးမှာတော့စမ်းကြည့်တာပါနော်စမ်းကြည့်ဖို့အတွက်က connection မှန်စမ်းကြည့်ဖို့အတွက်တော့ပထမတစ်ချက်ဖွင့်လိုက်တယ်မီလုံးလေးစိမ့်လာတယ်ခလုတ်နှိပ်မယ်မီလေးနဲ့ပြန်ပိတ်တယ်ဖွင့်တယ်ဒါဆိုရင် connection မှန်ပါတယ်ဒါဆို okay အဲ့တော့ဟိုဘက်ကနေပြီးတော့လာတဲ့ ACC wire ကျွန်တော်ဒီမှာတက်ထားပြီးပြီ။ပြီးတော့ဒီကသွားတဲ့ extension wire ဟိုဘက်ကိုသွားပြီ။ဒါက engine ကနေသွားမယ်ဟာ။ဒါလေးကကြတော့ ground fuse ဒီမှာဒါခလုတ်ကိုသွားမယ်ဟာ။ဒါကိုဆွဲထားတယ်။ဆွဲပြီးလို့ရှိရင်ဒီခလုတ်ကကာဗာမှာတာဒီမှာရှိပြီကျိုးကပို့တယ်ပို့တော့ကျွန်တော်ကျိုးဒီမှာခောက်လိုက်ခောက်ပြီးတော့ဒါတွေအကုန်လုံးကျွန်တော် organize လုပ်ပြီးတော့ plastic strap တွေနဲ့ကျွန်တော်ခြိထားမယ်တရလေးဖြစ်တော့နောက်ပြီးတော့ဒီမှာဒီ fuse လေးကိုအင်းဒီရလေးဒီငင်းလေးဖြစ်တော့ fuse ကိုဖြစ်တဲ့ဒီဘက်ကကျိုးလေးကိုတစ်ခါတည်းမှာထပ်ဆွဲမယ်ဒါတွေအကုန်လုံးကပုံသက်သက်ရလေးရှိသွားပြီအဲ့ခါကျတော့ဒီညမှာကာပါပြန်တက်မယ်ပြီး for light wire ကျိုးနဲ့ခလုတ်ကိုတက်မယ်နောက်ပြီးတော့ mirror control လုပ်တဲ့ power ကျိုးနဲ့ခလုတ်တွေကိုပြန်တက်မယ်ပြီးရင်တော့ကျွန်တော်တို့ဒီကာပါကိုသူ့နေရာကိုပြန် clip ထည့်တယ်ပြန်ထည့်မယ်ပြီးတော့ဒီအောက်ကကာပါတက်ဒီပေါက်လေးတွေကိုဝင်အောင်ထိုးရမယ်အဲ့တော့ဘုတ်ကတစ်လုံးနှလုံးသုံးလုံးတက်ပြီးသွားပြီဟိုဘက်ကနေပြီးတော့ဆွဲထုတ်လာတဲ့ wire ဒီမှာဒါ extension wire ဒီ extension ကနောက်ထဲကိုသွားမယ်ဒီအောက်ကနေလာမယ်ကျွန်တော်လောမှာပါလဲဆိုတော့ဒီ glove box ကိုဖြုတ်ရမယ်ဖွင့်ပြီးတော့ဒီဘက်ဆွဲထုတ်မယ်ပြီးအောက်ကနေဟိုဘက်ကိုနှိပ်အဲ့တော့ကျွန်တော်ဒီမှာ glove box ကိုကျွန်တော်ဖြုတ်လိုက်တယ်ဖြုတ်ပြီးတဲ့အခါမှာသူအောက်ကပိတ်ထားတဲ့အကာလေးရှိသေးတယ်အောက်ကအကာလေးကဒီမှာဒါလေးကတော့ဒီ clip လေးသုံးနဲ့ဒီနောက်မှာပိတ်ထားအောက်ကိုပိတ်ထားတာဒီအောက်မှာပိတ်ထားတာဒီအောက်မှာပိတ်ထားတယ်ဒါလေးကျွန်တော်ဖြုတ်လိုက်တဲ့ clip လေးသုံးခုရှိတယ်အဲဖြုတ်လိုက်လို့ရှိရင်အောက်ကိုကျွန်တော်ဝင်လို့ရပြီပေါ့နော်အဲ့တော့ဒါကျွန်တော်ဟိုဘက်ကဆွဲလာတဲ့ wire ဟိုဘက်ကဆွဲလာတဲ့ wire ဒီကနေလာတယ်လာလို့ရှိရင်ဒီအောက်ကနေလာတော့ဒါကတော့ကျွန်တော်ဆွဲထားတာပေါ့ဒါနဲ့လောက်ရတာခက်တယ်အကောင်းဆုံးကဘာလဲဆိုတော့ရှိပြီးသား wire ယူသွားမယ်ဒီ wire အတွဲယူသွားwire အတွဲတန်းလိုက်သွားလိုက်
လိုက်ဝါလို့ရှင်ဒီမှာဒီနောက်မှာရာဘာနဲ့ပိတ်ထားတာလေးရှိတယ်ဒီဟိုအပူခံအပြားလေးတွေကိုဟာလိုက်ဒီကနေပြီးတော့ဒီမှာရာဘာအပြားကြီးရှိတယ်အဲရာဘာအပြားကြီးကိုအသားလေးဖောက်ပြီးတော့ဟိုဘက်ကိုထုတ်လိုက်အင်ဂျင်ခန်းထဲကိုရောက်သွားတယ်အဲ့ဒါအင်ဂျင်ခန်းထဲကိုဝါယာထုတ်ဖို့အလွယ်ဆုံးမပေါက်ဘူးပြီးတော့ကျွန်တော်ဒီမှာကာဗာလေးပြန်တက်မယ်ကာဗာတက်ဖို့အတွက်ဒီ secret lighter ရဲ့ကျိုးလေးရင်တက်ဒီကျိုးလေးပေါ့နော်ဒီကျိုးလေးကိုဒီ socket မှာတက်မယ်သူနေရာကျသွားပြီဆိုလို့ရှိရင်ဒီဂီယာတန်ဖုံးတက်တဲ့ခါကျရင်လည်းဒီမှာသူရဲ့ဂီယာ position ကိုပြတဲ့ဝါယာကျိုးလေးဒါလေးကိုပြန်တက်ပြီးမယ်ဒီနေ့သူပြန်ထည့်မယ်ဒီဂီယာဘူတီထည့်ဒါဆိုရင်ဒီ panel လေးပြန်တက်တာပြီးသွားပါပြီအဲ့တော့ driver ကနေပြီးတော့ထွက်တဲ့ဝါယာကဒီကနေထွက်လာမယ်ဒါကကျွန်တော်ရင်တော့ထုတ်ထားတဲ့အပေါက်ကရှိတယ်ဒါကျွန်တော်ထုတ်တယ်ခုနကျွန်တော်ပြောတဲ့ original ဝါယာကနေပြီးတော့လိုက်မယ်ဆိုဒီအပေါက်ကနေထုတ်မယ်အဲ့ဒီကနေပြီးတော့ထည့်လာတဲ့ဝါယာကနေပြီးတော့တော့ထည့်ကျွန်တော်ဆွဲတယ်မီလုံးသွားတယ်အဲ့ထက်မှာတစ်ခုကျွန်တော်ဒီမီလုံးကနေလာတဲ့ ground ကိုကျွန်တော်ဒီမှာယူထားတယ်ဒီမှာဆွဲထားတယ်ညလေးလုံးနဲ့ဆွဲထားတယ်အဲ့ရတွင်းပိုင်းနဲ့ wiring ပြီးသွားတော့မီလုံးတွေစတက်မယ်ညာဘက်မီလုံးစတက်မှာဖြစ်တဲ့အတွက်ကျွန်တော်ညာဘက်ဘိန်းကိုဖြုတ်မယ်ညာဘက်ဘိန်းဖြုတ်ဖို့ချိုင်းနဲ့မတဲ့ခါကျရင်ကနောက်ကိုလိမ့်မသွားမှာဆိုတော့အတွက်နောက်ဘယ်ဘက်ဘိန်းအောင်နောက်မှာကျွန်တော်ရင်ခံမယ်ပြီးတော့ဘိန်းဖြုတ်ပြီးတဲ့ခါကျွန်တော်ကားအောက်ကိုဝင်မှာဖြစ်တဲ့အတွက်ကြောင့်ဒီလိုခက်မသိလို့ပေါ့နော်ကျွန်တော်အောက်ကထောက်ထားတဲ့ဂျိုက်ကတစ်ခုဖြစ်ပြီးတော့ကားအောက်ကိုနှိမ့်ကျလာလို့ရှိရင်လူပေါ်မှာပြအောင်လို့ကျွန်တော်တော့တာယာနဲ့အထူးတုံးလေးခံထားလိုက်တယ်အဲ့တော့အနည်းဆုံးတော့သူနှိမ့်ကျလာတော့လူပေါ်မှာပြဘူးပေါ့လေနော်ဒါတော့ safety အတွက်ပါအဲ့ပြီးတော့ကျွန်တော်လုံးမှာကားရဲ့ဒီအောက်ထဲကိုဝင်ပြီးတဲ့ခါကျတော့ဒီအောက်ကရှုံကာရဲ့အောက်ပိုင်းကိုဖွင့်မယ်ပေါ့နော်ဒီရှုံကာရဲ့အောက်ပိုင်းကိုဖွင့်မှုအတွက်ကဒီမှာဝက်အုပ်တစ်လုံးရှိတယ်ဒီမှာတစ်လုံးရှိတယ်ဒီမှာတစ်လုံးရှိတယ်နော်အဲ့တော့ကျွန်တော်ဝက်အုပ်တစ်လုံးနှစ်လုံးသုံးလုံးဒါအခုကျွန်တော်ဖြုတ်မယ်ရှုပ်ပြီးတော့ကျွန်တော်နောက်ကိုတွန်းရမယ်ငါကအပေါ်ရောက်အဲ့တော့ကျွန်တော်အဲ့တော့ဒါလေးဒီဘက်ကနေထုတ်လိုက်ဒီမှာ clip ရှိတယ်ကျွန်တော်လည်းဆွဲထုတ်နောက်ကိုတွန်းထုတ်လို့ရတယ်နောက်ရောက်သွားပြီပေါ့နော်ပြီးရင်ကျွန်တော်နောက်ဘက်ကနေပြန်ဖွင့်မယ်ပြီးရင်ကျွန်တော်ဖြုတ်အောင်ဒီ clip လေးပေါ့ဒီ clip လေးအထဲကနေပြီးတော့ဒီညှစ်ထုတ်အောင်ဖြစ်တဲ့အတွက်ကျွန်တော်ဒီအောက်ထဲကနေပြန်ဝင်ရအောက်ကနေပြန်ဝင်ပြီးတော့ clip လေးညှစ်ထုတ်အောင်ဒီဘက်ကနေညှစ်မယ်ညှစ်ပြီးတဲ့ခါကျတော့တွန်းထုတ်မယ် clip လေးကျွန်တော်ဘက်ကတွန်းထုတ်လိုက်ထွက်လာပြီဆိုလို့ရှိရင်ဒီမက်ကကိုကျွန်တော်ဖွင့်လို့ရပြီဒါဆိုလို့ရှိရင်ကျွန်တော်အထက်လေးကိုကြည့်လို့ရတယ် fork လိုက်ရတယ်တော့ကြည့်လို့လိုက်ရအောင်ဖြစ်တယ်ကာဗာလေးတော့ဆွဲထားတဲ့ clip လေးရှိတယ်ပုံမှန်တစ်ခုဒီမှာရှိနေတယ်ဒီမှာရှိတယ်အဲ့ဒါကိုဖြုတ်လိုက်မယ်ညစ်ပြီးတယ် clip လေးညစ်ပြီးတော့အဲ့တော့သူ့ဆွဲထားတဲ့ clip လေးဒီမှာတစ်ခုဒီမှာတစ်ခုရပြန်ကြည့်လို့ရှိရင် clip ဆွဲထားတာဒီမှာနှစ်ခုပေါ့နော်အဲ့တော့မီးလုံးထဲကနေတက်မယ်ဆိုရင်ဝက်အုပ်ဆွဲလို့ရတဲ့နေရာ
ရှားဒီနေရာလေးတစ်ခုရှိတယ်နော်ဒီနေရာလေးမှာကျွန်တော်ဆွဲလို့ရမယ်ဒီမှာဒီတစ်ခုရှိမယ်ဒါကျွန်တော်ဖောက်ထားပြီးသားပေါ့နော်ဒီကိုတော့အနေအပေါက်မပေါအောင်တော့ဒီအောက်မှာဆွဲစရာမရှိဘူးမရှိတဲ့ခါကျတော့ဒီနေရာလေးကိုထည့်လို့ရတော့ကျွန်တော်ဒီမှာအပေါက်တစ်ပေါက်ခောက်တယ်ဒီနေရာမှာအပေါက်တစ်ပေါက်ခောက်တယ်ဒါကိုယ့်ကိုခောက်ယူရတာပေါ့နော်ထည့်ပြီးခါကျမှကျွန်တော်မီလုံးဆွဲမယ်အဲ့ဒါကျွန်တော်တို့မှာမီလုံးအထိုင်ရှိမယ်ကာဗာရှိမယ်ဘယ်နဲ့ညာနဲ့ကျွန်တော်တို့ယူမယ်ဒါတော့သိပြဿနာမရှိဘူးအဲ့တော့ကျွန်တော်တို့ဖြုတ်ထားတဲ့ကာဗာလေးနဲ့ရှင်းကြည့်လိုက်လို့ရပါတယ်ဒါကညာဘက်ဒါကဘယ်ဘက်ဒီမီလုံးကိုကျင်ကြည့်မယ်ဆိုလို့ရှိရင်မီလုံးကာဗာအထိုင်လေးမှာဆောင်းလေးရှိမယ်နောက်တစ်ခါအပေါ်ဘိန်းလုံးလေးရှိမယ်ဒီဘိန်းလုံးလေးကမီလုံးအထက်အောက်ကိုကစားလို့ရအောင်လို့ adjust လုပ်ဖို့အတွက်ဘိန်းလုံးလေးရှိတယ်အဲ့ဒါလေးကိုကျွန်တော်အပေါ်ဘက်ကနေ adjust လုပ်မှဖြစ်တဲ့အတွက်အဲ့ဒါအပေါ်ဘက်မှာနေရမယ်နောက်တစ်ခါမီလုံးကနည်းနည်းလေးဆောင်းတယ်ဘာကြောင့်လဲဆိုတော့ကားကောင်းကဘေးဘက်တည်းကဆောင်းလေးရှိတယ်အဲ့တော့ရှေ့ထွက်နေတဲ့ဘိုင်းကြီးအတွင်းဘက်ဖြစ်မယ်ဘွိုက်လေးရှိတဲ့အတွက်ကြောင့်မလို့ရှေ့ထွက်နေတာအတွင်းဘက်နောက်ဝင်နေတာအပြင်ဘက်ဖြစ်မယ်ဒါဆိုလို့ရှိရင်ဒါဘိန်းလုံးလေးကအပေါ်မှာရှိမယ်ဒီလိုဆောင်းလေးနေမယ်ဘွိုက်လေးပေါ့နော်အဲ့တော့ဒီနှလုံးကဒီလိုပုံစံလေးရှိရမယ်ဒီကာဗာကိုလည်းကျွန်တော်ကြည့်မယ်အဲ့တော့ဒါညာဘက်ကာဗာညာဘက်မီလုံးဘယ်ဘက်မီလုံးဒါညာဘက်မီလုံးအဲ့တော့ညာဘက်မီလုံးကိုဒီပေါက်မှာတက်မယ်မီလုံးလေးအထိုင်ထဲကိုကျွန်တော်မီလုံးထည့်မယ်ပေါ့နော်မီလုံးထည့်မယ်ဆိုတော့ဒီမှာသူကဒီအပြားလေးသုံးခုရှိတယ်မီလုံးမှာဒီပြားလေးသုံးခုရှိဒီပြားလေးကိုဒီပေါက်လေးတွေဝင်အောင်ထည့်ပြီးလှည့်မယ်အဲ့တော့ပြားသုံးခုထဲမှာဒီပြားအကြီးဆုံးဖြစ်တယ်ဒီပြားအကြီးဆုံးကဒီမှာထည့်ဆိုထည့်လိုက်မယ်ထည့်ပြီးတော့လှည့်လိုက်မယ်ကျက်သွားပြီဒါမီလုံးထိုင်ပေါ့နော်အဲ့ဒါပြီးရင်မီလုံးကဒီလိုအနေထားမှာရှိမယ်ထဲထဲကနေကျွန်တော်ဒီလိုထည့်မယ်ဒီလိုထည့်ဒီနောက်ကောက်ခွာမယ်အဲ့ဒါကျွန်တော်ထည့်ဒါမီလုံးနောက်ပါနေတာမယ်ဒီထိုင်လေးကဒီကောင်းမယ်ဒါလေးကဒီကြားထဲဝင်မယ်ဒီထိုင်လေးကဒီကိုလာမယ်ဒါလေးကဒီအပေါက်လောက်ပါမယ်ထိုင်လေးထည့်လိုက်မယ်ပြီးရင်နောက်ပါလေဟုတ်ဆိုအဲ့တော့ကျွန်တော်ကဒီနံပါတ်8ပုတ်လေးကိုနောက်ကနေပြီးတော့ဒီမှာတစ်လုံးထည့်တယ်ဒီမှာတစ်လုံးထည့်တယ်ပြီးတော့ခုနနတ်လေးနဲ့ဆွဲမဲ့ဒီပုတ်လေးကိုဒီမှာထည့်ဒီပေါက်လေးဒီမှာကြဲကြဲလေးဖောက်ထားတယ်အဲ့တော့နောက်ကထည့်ပြီးနတ်လေးနဲ့ဆွဲနတ်လေးနဲ့ဆွဲပြီးတော့ပါစိတ်ချအောင်ဝါရှာလေးပါခံပြီးတော့ဆွဲမယ်နော်ဘောနှလုံးဒီမှာဆွဲပြီးတော့ပြီတော့ထည့်မယ်အဲ့တော့ကျွန်တော်ကြက်လိုက်ကြက်ပြီးဒီဘက်ကိုကြာတော့ကျွန်တော်ရှေ့ကနေထည့်တယ်ခေါင်းနဲ့လိုပဲဒီမှာရှိကေးရွှေတယ်မဟုတ်ဘူးဒါဝယ်တော့တယ်မဟုတ်ဘူးဝါရှာအတီးတော့ဝါရှာအတီးလေးတော့မယ်ဒီပေါက်ထဲကနေကျွန်တော်ထည့်ဒီကမီတော့ stable ဖြစ်သွားပြီဒါလေးကျွန်တော်ကုန်ကြက်လိုက်ပြီးကြက်ပြီးဆိုလို့ရှိရင်ရှေ့ကနေပြီးတော့ဒီကာဗာလေးကိုဒီကလစ်ပြီးတိုင်းထိုးထည့်လိုက်ဆိုရင်ပြီးသွားပြီအဲ့ဒါပြီးသွားပြီဆိုရင်တော့ကျွန်တော်တို့မီးလုံးလေးကျိုးတက်ပေါ့နော်ကျွန်တော်ချိုးရကျိုးကောင်းလေးဖြစ်မယ်ကျိုးကောင်းလေးကဒီမီးတီကောင်းလေးကိုပြင်မယ်ပေါ်ကနေပြီးတော့ထည့်လိုက်မယ်ဒါရေလုံအောင်လို့စီးလောက်ထားတဲ့အဝါလေးရှိတယ်ဒီမှာ clip လေးနှစ်ခုရှိတယ်ဒီ clip လေးနှစ်ခုတခြားအန်ကျသွားပြီဆိုတော့စိတ်ချပြီပေါ့နော်အဲ့ဒါမီးလုံးကအထက်ရောက်သွားပြီဒါဆိုရင်မီးလုံးတက်နေပြီပြီးပြီဆိုရင်တော့ကျွန်တော်ဒီအောက်ကအခါကိုရှွန့်ကာကိုပြန်တက်မယ်အဲ့ဒါဆိုလို့ရှိရင်ဒီဘက်မီးလုံးတက်တာပြီးပါပြီအဲ့ဒါပြီးရင်ကျွန်တော်နောက်တစ်ဖက်ကိုတက်မယ်ပေါ့နော်နောက်တစ်ဖက်ကျရင်လည်းဒီပုံစံနဲ့မီးလုံးမှာဖြစ်ပါတယ်အဲ့ကျွန်တော်ဒီမက်ကကိုပြန်တက်မယ်ဆိုတော့ဒီနေရာမှာအပေါ်မှာဒီပုံမှာဝုတ်ထိုင်ဖို့အတွက်အထိုင်လေးရှိပြီးသားဒါမျိုးလေးဆိုတော့နက်ကဒီထဲဝင်ပြီးတော့ကြက်လို့ရတယ်အဲ့တော့ဒီမှာအထိုင်ရှိပြီးသားဆိုတော့သူ့မှာဟလေးရှိဒီဟလေးကြားတဲ့ကိုကျွန်တော်ဒါလေးကိုလို့ထည့်ရမယ်
ဒီဘက်မှာကြတော့မရှိတော့ကျွန်တော်ဒါလေးကိုဒီမှာတတ်သူဒီနှက်ဆွဲမဲ့အထိုင်ဖြစ်တဲ့အတွက်သူကအပေါ်မှာနေရဒီဘက်ကပြအောက်မှာနေရဒီမှာကြတော့ကနှက်ဆွဲဖို့အထိုင်ကဒီမှာရှိပြီးသားဆိုတော့ဒီအပေါက်နဲ့ထားနဲ့ထမဆိုသူကအပေါ်မှာပဲနေလိုက်တော့ဒီမှာအပေါ်မှာနေရတော့ဒီမှာလည်းအပေါ်မှာနေပြီးတော့တလုံးနေမယ်ဒီဘက်မှာကြတော့ဒီခုနဂျားလေးတွေကိုကျွန်တော်ထည့်အဲ့တော့အဲ့ဒါလေးကိုကျွန်တော်ရင်ထည့်လိုက်မယ်ဒီဘက်ကဟာလေးကိုရင်ထည့်လိုက်မယ်အပေါက်ထည့်ဖို့နော်ဒီပေါက်လေးကဂျားနဲ့ဒီဂျားထဲမှာကျွန်တော်ဒီအထိုင်လေးနဲ့ဒီဂျားထဲမှာကျွန်တော်ဝင်နေမယ်ထည့်လိုက်မယ်ထည့်ပြီးပါရင်ဒါကိုအပေါ်မှာထားမယ်ဒါကိုအပေါ်မှာထားပြီးတော့ဒီမှာနတ်တစ်ခုတက်မယ်ဒီမှာတက်မယ်ဒီမှာတက်မယ်ဒီမက်ကတ်ကိုပြန်တက်တဲ့ခါကျရင်ဒီမက်ကတ်ဒီအတွင်းမှာရှိရမယ်ဒီ clip လေးနေရာမှာမက်ကတ်ဒီဂျားထဲမှာဝင်ရမယ်ဒီဂျားလေးထဲမှာဝင်ရမယ်ဒီဂျားထဲကိုဝင်ပြီးတော့အကုန်လုံးဒီအတွင်းဘက်မှာမက်ကတ်ဒီအတွင်းဘက်မှာရှိမယ်ဒီပိတ်ထုတ်ထားတဲ့အပိုင်းဒီအပြင်မှာရှိအကုန်လုံးအံဝင်တော့မှဒီကနေကျွန်တော်ဒီ clip လေးကိုထည့်လိုက်မယ်ဘယ်ဘက်မီးလုံးလဲအလားတူပဲကျွန်တော် install လုပ်ပါတယ် install လုပ်ပြီးသွားပြီဆိုလို့ရှိရင်တော့စမ်းကြည့်ဖို့ပဲလိုပါတော့တယ်တော်တန်ထည့်မယ်ပထမတစ်ချက်ပဲဖွင့်တယ်ဆိုတော့ဒီမှာမီးလေးကစိမ့်လာပြီကျွန်တော်ဒီကြည့်လိုက်မယ်ဆိုတော့အစိမ့်အောင်လေးလင်းနေဒါပေမဲ့ပေါ်အဖြူလေးမှာတော့အဖြူတိုင်းပဲရှိတယ်ကလေးကိုတစ်ချက်နှိပ်လိုက်တယ်ကျွန်တော်လက်သေးမှာရောင်ပြန်လေးတွေ့ရတယ်မှာစိမ့်နေအပေါ်အဖြူလေးကစိမ့်သွားပြီဒါဆိုရင်ပြီးဖွင့်ထားတယ်ပိတ်လိုက်မယ်ဒါဆိုဖြူသွားပြီမစိမ့်တော့ဘူးပြန်ဖွင့်မယ်ပြန်ပိတ်တယ်ရင်2013 model Toyota Vios ကားမှာ fog light တွေတက်ဆင်တာအောင်မြင်စွာနဲ့ပြီးသွားပြီဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်